ခဏတာအပျော်နဲ့တဘဝစာမလဲပါနဲ့လောကီလူသားတွေဟာကာမဂုဏ်အာယုံနောက်ကိုလိုက်ကြတယ်ပါပတမီရမတိမနောလူတွေရဲ့စိတ်ဟာသို့မဟုတ်တတ္တဝါတွေရဲ့စိတ်ဟာမကောင်းမှုမှာမွေးလျော်တယ်မကောင်းမှုဆိုတဲ့နေရာမှာအဲ့ဒီကာမဂုဏ်အာယုံတွေနောက်ကိုလိုက်ရင်းဖြင့်မွေးလျော်တာဒီမကောင်းမှုမှာမွေးလျော်ပြီးတော့ကာမဂုဏ်၅ပါးဆိုတဲ့အဆင်အသံအနတ်အရာသာအထိအတွေ့ဒီအာယုံတွေနောက်ကိုပဲလိုက်တာပျော်ရရင်ပြီးရောအဲ့အပျော်နောက်ကိုပဲလိုက်တာသူ့အပျော်ဆိုတာကမြင်ကျင်တာမြင်ရရင်ပျော်တယ်ကြားကျင်တာကြားရရင်ပျော်တယ်ရှူကျင်တာရှူရရင်ပျော်တယ်စားကျင်တာစားရရင်ပျော်တယ်ထိကျင်ကင်ကျင်တွေ့ကျင်တာကိုထိတွေ့ကင်တွေ့ရရင်ပျော်တယ်အဲ့တော့ဒီကာမဂုဏ်အာယုံနောက်ကိုလိုက်ပြီးတော့အပျော်ဆိုပြီးတော့လောကကသတ်မှတ်လိုက်တာအဲ့အပျော်တွေနောက်ကိုလိုက်ပြီးတော့တရားလွတ်တတိလွတ်ပညာလွတ်စင်ကြဉာဏ်တွေစိတ်သုံးနေတယ်အဲ့ဒီခါမှာအပျော်နဲ့သာအချိန်ကုန်ပြီးတော့ဘဝအတွက်ဥတ္တချက်သဲတပွင့်ဖြစ်မဲ့အရာတွေကိုလိလူရှုထားမိတတ်တယ်အပျော်ကိုမလွန်အားကြီးတဲ့အခါကျတော့အပျော်နောက်ပဲလိုက်ရင်းဖြင့်ဒီဘက်ကဘဝကဆုတ်ယုတ်လာတတ်တယ်ဘဝရဲ့တည်မှုကိုယ့်ဘဝရဲ့အခြေအနေကိုယ့်ဘဝရဲ့အဆင့်အတန်းဒီအရာတွေဆုတ်ယုတ်လာတတ်တယ်ဘဝအတွက်လှုပ်တဲ့အလုပ်တွေဘဝအတွက်အရေးကြီးဆုံးအလုပ်တွေကိုမလုပ်မိပဲအရေးမပါတဲ့အပျော်ဘက်မှာအချိန်ပေးလိုက်တဲ့အတွက်တကယ်ဘဝကြီးမှာဟာကွက်တွေအများကြီးဖြစ်လာတတ်တယ်တကယ်နေ့စဉ်ဘဝထဲမှာပြက်ကွက်မှုတွေအများကြီးဖြစ်လာတဲ့အခါနေပေါင်းများလာတဲ့အခါဝန်တုပ်တွေစုလာပြီးတော့နောက်ဆုံးမှာနောင်တနဲ့အဆုံးသတ်တတ်တယ်ဘဝပြတ်သွားတတ်တယ်နောက်အဲ့ဒီအပျော်ဆိုတဲ့နေရာမှာလဲတခါတလေကြာရင်သူကဒီအပျော်ကိုခဏတာလေးตายာမိလိုက်တာခဏတာตายာမိလိုက်တဲ့အဲ့ဒီအပျော်ကသူ့တဘဝလုံးစောက်ထိုးမိုးမြော်ဖြစ်သွားအောင်ဖြည့်ဆည်းတတ်တဲ့အပျော်မျိုးတွေရှိတတ်တယ်ကိုယ့်ရဲ့ဂုဏ်သိက္ခာနဲ့ဆင်ခြင်ပြီးတော့မလုပ်တဲ့အလုပ်ဆိုမလုပ်ပါနဲ့ခဏတာအပျော်ကိုတဘဝစာနဲ့မလဲပါနဲ့ကိုယ့်ရဲ့မိသားစုဂုဏ်သိက္ခာမိသားစုပျော်ရွှင်မှုကိုဖျက်ဆီးပြီးတော့အပြင်မှာခဏတာအပျော်ကိုမလိုက်စားလိုက်ပါနဲ့အဲ့ဒီခဏတာအပျော်ကိုတယောက်တည်းပျော်လိုက်တာဟာကိုယ့်ရဲ့ဒီဘက်ကမိသားစုကြီးတစ်စုလုံးစိတ်ဆင်းရဲကိုယ်ဆင်းရဲဖြစ်ပြီးတော့အားလုံးပြိုကွဲသွားကြပြီးတော့ပျက်စီးခြင်းနဲ့အဆုံးသတ်တတ်တယ်နောက်တရင်ကစိတ်ကိုလှုပ်ပေးလိုက်တဲ့အတွက်ထာဝရဘဝတစ်ခုလုံးဂုဏ်သိက္ခာမဲ့စွာရှင်သန်ရတတ်တယ်အရှက်မဲ့စွာရှင်သန်ရတတ်တယ်သိက္ခာမဲ့စွာရှင်သန်ရတတ်တယ်ဆင်းရဲစွာရှင်သန်ရတတ်တယ်သူတစ်ပါးအထင်မြင်သိမှုကိုခံပြီးတော့ရှင်သန်ရတတ်တယ်ဒါကြောင့်မလို့ပြောတာဟာတင့်တယ်လျောက်ပတ်သောပျော်ရွှင်မှုတရားနဲ့ညီသောပျော်ရွှင်မှုဖြစ်တဲ့တယ်ပျော်ပြီးဆိုရင်မိသားစုတစ်စုလုံးပျော်ရတဲ့အရာမျိုးကုသိုလ်နဲ့ပျော်ရတဲ့အရာမျိုးအပြစ်ကင်းသောပျော်ရွှင်မှုမျိုးဖြစ်တင်ပါတယ်ကာမဂုဏ်အာယုံနောက်ကိုပဲထားလိုက်ပြီးတော့တခဏတာပျော်လိုက်မိတဲ့အပျော်ကြောင့်ဒီဘက်ကကြံခဲ့တဲ့ဘဝကြီးတစ်ခုလုံးပျက်စီးသွားအောင်တော့မလုပ်ကြပါနဲ့လို့မှာချင်တာပါတတိကပ္ပစင်ကြဉာဏ်၃ပါးတတိတံပစင်ကိုယ်စီ၃ကြ၍တင့်တယ်တဲ့ဘဝတွေပိုင်ဆိုင်ပါစေလို့ဆုတောင်းပေးပါတယ်အားလုံးအေးချမ်းကြပါစေ